အားလုံးပဲခရစ်တော်နာမ၌မင်္ဂလာပါကျွန်တော်တို့အချင်းချင်းဘေးနာကမိတ်ဆွေတို့လည်းမင်္ဂလာပါလို့နှုတ်ခွန်းဆက်ပါကျွန်တော်တို့အရန်ပျော်တယ်ဒီနေ့ဟာလေလုယာကျွန်တော်အရန်ပျော်တယ်ဘာလို့လဲဆိုတော့အခုမထင်ထားဘူးလေကျွန်တော်တို့အစီအစဉ်ကိုတော့ရေးဆွဲပေမဲ့ကျွန်တော်ဒီလောက်ထိများမယ်လို့မထင်ထားတာပေါ့နော်ယုံကြည်သူတွေကျွန်တော်တို့ဘုရားရဲ့သားသမီးတွေဒီလောက်များဆဆကပေါ့နော်အချိန်ပေးပြီးတော့လာရောက်တယ်ဖိုးခပေးတဲ့မှုရအတွက်ဖျားခင်သားရဲ့ကောင်းခြင်းမင်္ဂလာရှိပါစေအာမင်ဒီနေ့ဆိုရင်ကျွန်တော်တရားကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲပေါ့နော်ခရစ်တော်နဲ့စာတန်ရဲ့တိုက်လံပွဲအကြောင်းပြောမဲ့အမှုရာမှာမထိုက်မတန်ပဲပေါ့နော်ကျွန်တော်အနေနဲ့ဘုရားသခင်အစီကိုခံခွင့်ရတဲ့အတွက်လည်းဘုရားသခင်ကျေးဇူးတော်ကိုရှုစွာချီးမွမ်းတဲ့ကျေးဇူးတင်တယ်အရောက်ချင်းစီတိုင်းကိုလည်းကျေးဇူးအရန်တင်ပါတယ်လို့ပြောလိုပါတယ်ကျွန်တော်တို့ဒီနေရာမှာရှိနေတဲ့ကျွန်တော်တို့ဆရာကြီးတွေလည်းရှိတယ်ကျွန်တော်တို့ရဲ့ဆရာဆရာမတွေလည်းရှိတယ်ပေါ့နော်သင်သားတွေမိဘရွယ်တွေလည်းရှိတယ်ပေါ့နော်အားလုံးကိုကျွန်တော်ထပ်မံပြီးတော့ပြောလိုပါတယ်မင်္ဂလာပါကျွန်တော်တို့ခရစ်တော်နဲ့စာလံတော်ဖြစ်သွားတယ်စာလံရဲ့တိုက်လံပွဲဆိုတဲ့အရာကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ကလည်းဖခင်ရဲ့ချစ်သားသမီးတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းအခုချိန်မှာစာလံနဲ့တိုက်လံနေတဲ့အချိန်ခါဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ခရစ်တော်နဲ့စာလံနဲ့ဘာကြောင့်တိုက်ခိုက်ရတာလဲဘာကြောင့်တိုက်ခိုက်ရတာလဲဘာကြောင့်ဒီလိုမျိုးတိုက်လံခြင်းတွေဖြစ်ပေါ်လာတယ်ဆိုတဲ့အရာကိုကျွန်တော်တို့အနေနဲ့ကျမ်းစာကအတိအလင်းကိုကျွန်တော်တို့ပေါ်ပြတယ်ကျွန်တော်တို့ဟေရှာယနာဂတိကျမ်းခန်းကြီး14ဟေရှာယနာဂတိကျမ်းခန်းကြီး14အငယ်7မှ15အိုနန္ဒတာမိုးတောက်ကျဲသင်သည်ကောင်းကင်ကကြလေပြီဒီကားအပြည်ပြည်တို့ကိုနှိပ်စက်သောသင်သည်မြေတိုင်အောင်ခုတ်လဲခြင်းကိုခံရလေပြီဒီကားသင်ကလည်းကောင်းကင်ဘုံသို့ငါတက်မည်ဘုရားသခင်ကျေတို့အပေါ်မှာငါပလင်ကိုငါချီးမြှောက်မည်မြောက်မျက်နှာဘက်ဗျာဒိတ်တော်တောင်ပေါ်မှာငါထိုင်မည်မိုးတိမ်ထိပ်ပေါ်သို့ငါတက်မည်အမြင့်ဆုံးသောဘုရားကဲ့သို့ငါနေမည်ဟုစိတ်ကြံရှိလေပြီသို့တော်လည်းသင်သည်မရဏနိုင်ငံသင်ချိုင်တွင်တဲ့သို့နှိမ့်ချခြင်းကိုခံရလေပြီကျွန်တော်တို့အနာဂတိကျမ်းမှာအတိအကျဖော်ပြထားသလိုမာနက်ကလည်းဒီငါနဲ့သူ့ရဲ့စိတ်လုံးသားထဲမှာသူကဘာလုပ်လဲဆိုတော့စိတ်ကူးတယ်ပုံဖော်တယ်ပြောမယ်ဆိုရင်သူမှွေဖို့အတွက်သူစိတ်ကူးစိတ်တန်းအကောင့်ထဲပေါ်ဖို့အတွက်သူဆောင်ရွက်ခြင်းကိုသူပြုလုပ်တာမှာမဟုတ်နော်အဲ့ဒီခါကျတော့ဘုရားသူ့ကိုဒီလိုပြောတယ်ကျွန်တော်တို့ဒီကျမ်းဘက်ကိုကျွန်တော်တို့ကြည့်ခြင်းအပြင်ကျွန်တော်တို့ဒီနေ့မှာနည်းနည်းအနည်းငယ်ကျွန်တော်တို့ဆင်ခြင်ခံယူဖို့ဖြစ်ပါတယ်။ဘာလဲဆိုတော့ကျွန်တော်တို့အခုချိန်မှာလဲမာနအားဖြင့်ကျွန်တော်တို့တွေကကြာရှုံးတဲ့သူတွေဖြစ်မယ်ဆိုတဲ့အရာကိုနှုတ်ကပတ်တော်ကဒီကျမ်းအပါဝင်မြောက်များစွာသောကျမ်းပိုက်တွေလည်းတာရကတွေလည်းအများကြီးပေးထားတယ်ပေါ့နော်။ဒီဘုခါနေမစာမင်းကြီးတို့ဆိုရင်လည်းမာနအားဖြင့်ကိုယ့်ရဲ့လှုပ်ဆောင်ခြင်းကိုယ့်ရဲ့ဖြစ်တည်ခြင်းတွေကိုဝါကြွားတဲ့စိတ်နဲ့ထိုစိတ်နေစိတ်ထားအပြင်သူတွေကကြာရှုံးနေဆိုတော့ကျွန်တော်တွေ့ရတယ်။အဲ့ဒီခါကျတော့ကျွန်တော်တို့အနေနဲ့လည်းအခုချိန်မှာငါဆိုတဲ့တရားပေါ့နော်။ငါဆိုတဲ့တရားကဘယ်ကလာလဲဆိုတော့မာနရဲ့အရင်ရှင်စာရမာနစီရလာပါတယ်။အဲ့ဒီခါကျတော့ကျွန်တော်တို့ကတစ်ခါတလေမှာမာနတွေထောင်လွှတ်တတ်ပါတယ်။ကျွန်တော်ဆိုလဲဒီတိုင်းပါပဲ။အများမြင်မှာကျွန်တော်တို့တွေကမာနကချက်ချင်းကျွန်တော်တို့ကိုစိုင်းပုတ်ချိတ်ဆွဲထားတာမဟုတ်ဘူးလေကျွန်တော်တို့စကားပြောခြင်းအားဖြင့်တော်လကောင်းကျွန်တော်တို့ရဲ့ပြုမှုခြင်းအားဖြင့်တော်လကောင်းဒီလူရဲ့သွားလာလှုပ်ရှားခြင်းအားဖြင့်တော်လကောင်းဒီလူကမာနဘလို့ရှိလဲဘလို့ဝါကြွားတယ်ဆိုတာကျွန်တော်တို့သိရတယ်လူတူတယောက်ကဒီတိုင်းထိုင်နေရင်တော့ဘာမှမသိတာဘူးပေါ့လေဒါပေမဲ့သူ့ရဲ့စကားပြောဆိုခြင်းအားဖြင့်တော်လကောင်းသူနဲ့ယဉ်ဤကြောင်းဝင်တဲ့ခါမှာတော်လကောင်းကျွန်တော်တို့တွေကသူ့အနေထားကိုကျွန်တော်သိခွင့်ရတယ်ပေါ့နော်အဲ့ဒီခါကျတော့ကျွန်တော်အနေနဲ့အရင်သတိထားဖို့လိုတယ်မာနဆိုတဲ့အရာကတော့အဓိပ္ပာယ်ကတော့ဘာလဲဆိုတော့ကြွားဝါခြင်း
ကျွန်တော်ကြွားတတ်ကြတယ်ကျွန်တော်မနှက်ဖန်အတွက်တော်လကောင်းကျွန်တော်ရှိနေတဲ့အရာတွေတော်လကောင်းကျွန်တော်ဖခင်ရဲ့ပြုတဲ့ဂျေဇုတရားကိုကျွန်တော်တွေကမသိမမှတ်ပဲနဲ့ကျွန်တော်တွေကဗာလဲကိုယ့်ရဲ့လှုပ်ဆောင်ခြင်းတွေအပေါ်မိခိုပြီးတော့ကျွန်တော်တွေကဝါကြွားတတ်တယ်ဒါကျွန်တော်အပါဝင်ပေါ့နော်အဲ့ကကျွန်တော်အရန်ကြောက်ဖို့ကောင်းတယ်မနက်ကသူ့ရဲ့စိတ်နေစိတ်ထားတွေကိုဖခင်သားသမီးတွေစီကိုသူကဗာလဲအမြဲတမ်းဖြန့်ဝေပေးနေတယ်အမြဲတမ်းဗာလဲကျွန်တော်တို့ကိုသူ့ရဲ့စိတ်ကူးစိတ်တန်းတွေကူးဆက်သွားအောင်လို့ virus တစ်ခုအနေနဲ့ကူးဆက်သွားအောင်ပြန့်နှံ့သွားအောင်လို့သူအမြဲတမ်းစူးစမ်းဆောင်ရွက်နေရဆိုတော့ကျွန်တော်တွေ့ရတယ်အဲ့ခါကျတော့ကျွန်တော်ကျမတို့အနေနဲ့အရန်သတိထားရတာပေါ့နော်မာနဆိုတဲ့အရာကတကယ်တော့ထားကောင်းတဲ့အရာမဟုတ်ဘူးဝါကြွားရမှာကကျွန်တော်ဘာဒါဆိုရင်ဘာဝါကြွားရမလဲဆိုတော့ကျွန်တော်အနေနဲ့ကြတော့ကျွန်တော်ဘာဝါကြွားချင်လဲဆိုတော့ခရစ်တော်ကကျွန်တော်ကိုတက်တဲ့အဖြစ်နဲ့ပေါ့နော်ဒီနေရာမှာကျွန်တော်ကိုထားတယ်ကျွန်တော်ကိုပေါ့နော်သေမင်းအရေးလွမ်းမိုးတဲ့ဂျိုက်ဝမ်မူရစ်နုံကနေကျွန်တော်ကိုယူနှုတ်ကယ်တင်ခဲ့တယ်ဟာလေလုယာအဲ့ဒီအရာပေါ်မှာခရစ်တော်ကဘာလဲဆိုတော့ကျွန်တော်တက်တဲ့အဖြစ်နဲ့ဒဇာပလာဖြစ်နဲ့ကျွန်တော်ကိုလူလောကမှာပေးအသက်ရှင်တယ်အဲ့တော့ကျွန်တော်ကတော့အဲ့တော့ဝါကြွားတယ်အဲ့အတွက်ကျွန်တော်အရန်ကျေနပ်တယ်ဖခင်ကိုအရန်ကျေးဇူးတင်တယ်ဟာလေလုယာအဲ့လိုဆိုကျွန်တော်တို့အနေနဲ့မာနဆိုတဲ့အရာတွေကတော့အကျယ်တွင်းကျွန်တော်မပြောလို့တော့ဘူးအဲ့ဒီကကြောင့်မာနရဲ့အရင်းရှင်ဖြစ်တဲ့စာရမဏကဒီလိုစိတ်နေစိတ်ထားဖြစ်တဲ့အခါကျတော့ဘာတွေဖြစ်လာလဲဆိုတော့ကျွန်တော်ဆက်လက်ပြီးကြည့်မယ်ဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး7ဗျာဒိတ်ကျမ်းအခန်းကြီး7အငယ်ခုနှစ်ကနေကိုကျွန်တော်ဖတ်လို့ပါတယ်ဗျာဒိတ်ကျမ်းအခန်းကြီး7အငယ်ခုနှစ်မှ9ကောင်းကင်၌စစ်ဖြစ်၏မိခိလနှင့်သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏နဂါးနှင့်သူ၏တမန်တို့သည်စစ်တိုက်၍မနိုင်ကြကောင်းကင်၌လည်းသူတို့နေเสียမရှိထိုအခါဤလောကတနိုင်ငံလုံးကိုလှည့်ဖြား၍မာနစာတန်အမိရှိသောရှေးမွေဟောင်းတည်းဟုသောနဂါးကြီးကို၎င်းသူနှင့်အတူသူ၏တမန်တို့ကို၎င်းမြေကြီးသို့ချလိုက်ကြ၏မနက်ကမှွေတယ်ကျွန်တော်တို့ခေတ်စကားနဲ့ပြောမှဆိုအမွေစိန်ပေါ့ကောင်းကင်မှာမှွေတယ်မှွေတဲ့ခါကျတော့မှွေတဲ့အကျိုးရလက်ကပါလဲဆိုတော့မြေကြီးပေါ်ကိုသူနှိချခြင်းကိုသူခံလိုက်ရတယ်မြေကြီးကနေသူစရောက်လာတဲ့ခါကျတော့သူထပ်ပြီးတော့မှွေတယ်ကျွန်တော်ဘယ်မှာတွေ့လိုက်ဆိုရင်ကဘာဦးကျန်းခန်းကြီး3ငယ်16မှာအာဒန်နဲ့အေဝါကိုကောင်းမကောင်းသိကြရအသီးရဲ့အပင်ကိုစားပွဲကောင်းတယ်ဆိုတဲ့အရာနဲ့သူကဆက်လက်ပြီးတော့ဗာလဲထပ်ပြီးတော့မှွေတယ်ဆိုတော့ကျွန်တော်ထပ်ပြီးတွေ့ရတယ်ပြီးတော့ထပ်ပြီးတော့တစ်စိမ့်ပြီးတစ်စိမ့်ကျွန်တော်ကြည့်မယ်ဆိုရင်ယောဘဝတ္ထုအခန်းကြီး1အငယ်6ကနေ7မှာဆိုရင်ကျွန်တော်ထပ်ပြီးတော့တွေ့ရတယ်ဘာတွေထပ်မှွေသေးလဲဆိုရင်ဖះကိုလည်းသူကအတုထောင်လုပ်တယ်ဖះရဲ့သားတွေဖះရဲ့သားသမီးတွေဘလို့နေတယ်ဘလို့ထိုင်တဲ့အရာပေါ်မှာဖះကကောင်းကြီးဘလို့ပေးထားလို့ပါစသဖြင့်ဖះကဘလို့မျက်နှာသာပေးထားလို့ပါဆိုတဲ့အတုထောင်မျိုးတွေကိုမာနကဖះပေါ်မှာပြောတယ်တိုင်ကြားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့လည်းဒီအဆုံးကိုကျွန်တော်ကြည့်မယ်ဆိုရင်ဘယ်အရာကပဲဘလောက်ပဲခက်ခဲနေပါစေဖះကိုမိကိုအားထားတဲ့ယောဘရဲ့အသက်တာကနောက်ဆုံးဘာကိုမြင်သွားလဲဆိုရင်ဖြောင့်မတ်တယ်လို့သူ့ကိုယ်သူမြင်တဲ့သူကဖះကိုတွေ့ပြီးနောက်ပိုင်းမှာသူဟာဖះသခင်ရဲ့ရှေ့မှာငါဟာဖြောင့်မတ်တဲ့သူမဟုတ်ဘူးဆိုတဲ့အရာကိုသူဝန်ခံသွားတယ်ဟာလေလုယာအားကြောင့်ကျွန်တော်တို့ရဲ့သက်တာထဲမှာဗာလဲဖြောင့်မတ်ခြင်းဆိုတဲ့ခရစ်တော်ကိုကျွန်တော်ယူတင်ဝတ်ဆောင်မှသာလဲယေရှုခရစ်အဖြစ်သာလဲကျွန်တော်တို့ဖြောင့်မတ်တဲ့သူတွေဖြစ်တယ်ဆိုတဲ့အရာကိုလည်းကျွန်တော်နိုင်ငံပြောလို့တယ်ဆက်လက်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့မာနရဲ့မှွေတဲ့အတိုင်းတာပေါ့နော်မှွေချက်5ချက်မြောက်ပေါ့5ချက်မြောက်ကျွန်တော်ကြည့်မယ်ဆိုရှင်မသက်ခရစ်ခန်းကြီး4အငယ်1ကနေ7ကိုကျွန်တော်တစ်ချက်ကြည့်အောင်နော်ကျွန်တော်ဖတ်လို့ပါတယ်ရှင်မသက်ခရစ်ခန်းကြီးရှင်မသက်ခရစ်ခန်းကြီး4အငယ်1မှ7ထိုအခါမာနဤစုံစမ်းသွေးဆောင်ခြင်းကိုခံစေမိအကြောင်းဝိညာဉ်တော်သည်ယေရှုကိုတောသို့ပို့ဆောင်တော်မူ၍မာနရဲ့စုံစမ်းသွေးဆောင်ခြင်းကိုခံဖို့ဝိညာဉ်တော်ကယေရှုခရစ်ကိုတောကိုပို့ဆောင်တယ်ကျွန်တော်တို့ခရစ်တော်ကလည်းဖျားပါပဲသူဖန်ဆင်းထားတဲ့ခရစ်သူဖန်ဆင်းထားတဲ့မာနရဲ့သွေးဆောင်ခြင်းကိုခံဖို့
တကယ်ကျွန်တော်လူအနေနဲ့ကြည့်မယ်ဆိုရင်ဒါသိပြီးတော့ဘဝင်သိမ့်မကြောက်လေတဘာဝလည်းသိမ့်မကြောက်ကိုဖန်ဆင်းထားတဲ့လူရဲ့အစုံစမ်းခြင်းကိုကိုကပြန်ခံအောင်မယ်ခရစ်တော်နေရာမှာကျွန်တော်ကြည့်မယ်ဆိုရင်ဒါပေမဲ့ဒီစုံစမ်းတဲ့နောက်ဆက်ခြင်းကိုခံဖို့အရာကဘာလဲဆိုတော့ဖျားဇာတိဖြစ်ခြင်းတော်တော်ကောင်းလူဇာတိဖြစ်ခြင်းတော်တော်ကောင်းသူကတက်တည်ပြဖို့အတွက်သူကဘာလဲဝိညာဉ်တော်ရဲ့ပို့ဆောင်ခြင်းကိုဝိညာဉ်တော်ရဲ့ဖျားသခင်ရဲ့အလိုတော်ကိုသူကဝန်ခံတယ်ဆိုတာကျွန်တော်တွေ့ရတယ်ဟာလေလုယာကျွန်တော်အပိုင်ငယ်နေ့ကိုကျွန်တော်ဆက်လိုက်ပြီးကြည့်အောင်ယေရှုသည်အရက်40ပတ်လုံးအစာအာဟာရကိုမသုံးဆောင်ဘဲနေပြီးမှမွတ်သိပ်ခြင်းသို့ရောက်တော်မူ၏ကျွန်တော်ယေရှုခရစ်တော်ရဲ့လှုပ်ဆောင်ခြင်းအရာတွေသူ့ရဲ့ပုံသက်သေအရာတွေအကုန်လုံးကကျွန်တော်တို့ကိုလည်းဒီတိုင်းပဲဖြစ်စေလိုတယ်သူ့နောက်လိုက်စေခြင်းနဲ့အရာတွေဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်ပိုင်ငယ်3 4ကိုဆက်လက်ပြီးဖတ်မယ်ဆိုရင်ထိုအခါစုံစမ်းသွေးဆောင်သောသူသည်ချီးကပ်၍ကိုတော်သည်ဖျားသခင်၏သားတော်မှန်လင်ဤကြောက်ခဲတို့ကိုမုတ်ဖြစ်စေခြင်းကအမိန့်ရှိတော်မူပါဟုရှောက်လေ၏ယေရှုကလည်းလူသည်မုတ်အားဖြင့်သာအသက်ကိုမွေရမည်မဟုတ်ဖျားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေရမည်ကျမ်းစာလာသည်ဟုပြန်ပြောတော်မူ၏စုံစမ်းတဲ့သွေးဆောင်တဲ့သူမနက်ကယေရှုခရစ်တော်စီကိုချင်းကပ်လာပြီးတော့သင်ဟာဖျားသခင်ရဲ့သားတော်မှန်လင်တဲ့နှုတ်ကပတ်တော်ကဖော်ပြထားတဲ့အရာမှာမနက်ရဲ့ပြောကြားတဲ့အရာကိုနှုတ်ကပတ်တော်ကလည်းတိတိလင်းလင်းဖော်ပြထားတယ်အရင်ရင်ခုန်ဖို့ကောင်းတာပေါ့နော်ဘာလဲဆိုတော့သင်ဟာဖျားသခင်ရဲ့သားတော်မှန်လင်ဆိုတဲ့အရာကနည်းနည်းတော့ကျွန်တော်လူအနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်နည်းနည်းတော့မခံချင်စိတ်ဖြစ်ပေါ်လာမှာပဲလေငါဖျားသားကွာအေးဒါဆိုရင်ငါလည်းမပြောသလိုဆိုငါလည်းငါလုံးလို့ရဆိုဝန်ကနေဗာလဲလုံးလို့ရတာပဲခရစ်တော်လည်းလုံးလို့ရတာပဲဒါပေမဲ့ခရစ်တော်ကဘာကိုပြောလဲဆိုတော့လူသည်မုတ်အားဖြင့်သာအသက်ကိုမွေရမည်ဟုတ်မဟုတ်ဖျားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေရမည်ဖျားကမြင်တဲ့အရာတွေအထက်ကိုမမြင်တဲ့အရာကိုဖျားကအလေးထားတယ်ဆိုတာကျွန်တော်တွေ့ရတယ်ဟာလေလုယာကျွန်တော်မြင်တဲ့အရာထက်မမြင်ရတဲ့ဝိညာဉ်ကိုဖျားပို့ပြီးအလေးထားတယ်အဲ့ခါကျတော့ကျွန်တော်တို့အနေနဲ့အခုခါမှာလဲဒီတိုင်းပဲကျွန်တော်တို့အသက်ရှင်စင်မှာကျွန်တော်တို့နေ့ရက်တိုင်းမှာအစားအသောက်ပေါ်မှာကျွန်တော်မူတည်နေလားကျွန်တော်အရေးကြီးတယ်ကျွန်တော်တို့အစားအသောက်အတွက်လည်းဘုရားကကျွန်တော်ဒီခန္ဓာအတွက်လိုအပ်တဲ့အစားအစာကိုဘုရားပေးထားပါတယ်မှန်ပါတယ်ဒါပေမဲ့ဒီထက်ကိုပုံပြီးတော့ဗာလဲလွန်ကဲပြီးတော့စားတောက်တဲ့အရာစားကျူးတဲ့အရာတွေဖြစ်ဖို့ကိုမနက်ကညှိုးဆိုပြီးတော့ဗာလဲတွေးဆောင်နေတယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့ဒီခန္ဓာနဲ့ဆိုင်တဲ့အစားအစာအတွက်ဘုရားပေးတဲ့အရာတွေကလုံလောက်တယ်ဒီခန္ဓာနဲ့ဆိုင်တဲ့အစားအစာတွေအထက်ကိုဘုရားဘာကိုပြောထားလဲဆိုတော့ဖျားသခင်မိန့်တော်မူသမျှဖြစ်တဲ့နှုတ်ကပတ်တော်အားဖြင့်ပဲကျွန်တော်တို့တွေကအသက်မွေးရမယ်လို့ပြောတယ်ဟာလေလုယာဒါဆိုရင်ဖျားသခင်မိန့်တော်မူတဲ့နှုတ်ကပတ်တော်တရားကျွန်တော်တို့ရဲ့အသက်ရှင်ရာလမ်းကြောင်းဖြစ်နေတယ်ကျွန်တော်တို့အသက်တာထဲမှာလိုအပ်ဆုံးကဖျားသခင်ရဲ့နှုတ်ကပတ်တော်ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဒါဆိုရင်ကျွန်တော်တို့ကျမ်းစာကိုဘယ်လိုလေ့လာမလဲဆိုတဲ့အရာကမေးခွန်းထုတ်စရာတော့ရှိတာပေါ့နော်ကျမ်းနှုတ်ကပတ်တော်တမန်တရားကျမ်းစာကိုကျွန်တော်တို့အနေနဲ့ခံယူခြင်းနဲ့စိတ်ဆန္ဒနဲ့ဆုတောင်းပြီးတော့တန်ရှင်းသောဝိညာဉ်တော်ဘုရားကိုခေါ်ဖိတ်တယ်ဆိုရင်တိကျတဲ့အတိတ်ဘက်ကိုဝိညာဉ်တော်ဖွင့်ပြပါတယ်ဟာလေလုယာဖျားစကားကိုကျွန်တော်တို့တွေကတကယ်တော့ကျွန်တော်ဆိုရင်မထိုက်တန်ဘူးကျွန်တော်တို့တခါလေလည်းကျွန်တော်စိတ်ဆိုးတယ်တခါကြမ်းတယ်ကျွန်တော်ဆဲခြင်းနဲ့ဆဲမယ်တခါလည်းမကောင်းတဲ့စကားတွေလည်းပြောခြင်းပြောမှာပဲဒီနှုတ်ခမ်းကတကယ်ကိုမုံမြတ်တန်ရှင်းတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ပြောဖို့ရန်အတွက်လုံးဝကိုမထိုက်တန်ဘူးဒါပေမဲ့ဖခင်ကပါလဲကျွန်တော်တို့ကိုမထိုက်တန်ပေမဲ့လည်းသူ့ရဲ့သားတော်ယေရှုခရစ်အဖြစ်ထိုက်တန်ရသောအခွင့်အခါတူကသူ့ရဲ့တစားပလာအဖြစ်နဲ့ကျွန်တော်တို့ကိုသူ့ရဲ့သားသမီးတွေအုပ်ပြုခြင်းဖြစ်တယ်ဟာလေလုယာအားကြောင့်လို့ကျွန်တော်တို့အနေနဲ့ယေရှုခရစ်အဖြစ်ကျွန်တော်တို့ထိုက်တန်ခွင့်ရတယ်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ဖခင်ရဲ့စကားကိုကျွန်တော်တို့ကပြန်လည်ပြီးစင့်ခဲ့ပြန်လို့ပြောမှာကျွန်တော်တို့ဘယ်လောက်ထိထူးမြတ်လိုက်တယ်လဲကျွန်တော်ကိုယ်တိုင်လည်းဒီတိုင်းပဲကျမ်းစာတွေဖတ်ဖို့အတွက်ကျမ်းစာဖတ်နေရင်အိမ်ငိုက်ချင်တာတို့ဝိညာဉ်စာပေတွေဖတ်နေရင်အိမ်ငိုက်လာတာတို့အမြဲတမ်းကြုံတယ်ဆိုတဲ့အရာမှာခန္ဓာနဲ့ဆိုင်တဲ့အရာတွေကိုနေ့ရက်စဉ်မှာအချိန်ပေးပြီးတော့လုပ်ခိုင်းတယ်အဲ့အရာတွေပေါ်မှာပါလဲအချိန်ကုန်ချင်းအဖြစ်ဝိညာဉ်ရေးရတမန်တရားကိုကျွန်တော်ဆင်ခြင်ခံယူမဲ့အချိန်ခါကြတော့ပါလဲနွမ်းနယ်နေပြီအဲ့လိုတွေများတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့အလုံးလုံးမဲ့အခါမှာတော့၎င်းစားတော့၎င်းတောက်တော့၎င်းပေါ့နော်
လှုပ်ဆောင်တဲ့အရာတွေကသူ့အချိန်ကန့်သတ်နေရှိသလိုတစ်ဖက်မှာလည်းကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်ကိုစီချင်ခံယူရမယ်အချိန်နာရီတွေလည်းကျွန်တော်တို့တွေကအချိန်ပေးပြီးတော့တတ်မှတ်တဲ့အမှုရာလေးတွေကျွန်တော်တို့လှုပ်ဆောင်ဖို့အတွက်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်အနေနဲ့ပြောလို့ပါတယ်ကျွန်တော်ဆက်လက်ပြီးကျွန်တော်ကြည့်မယ်ဆိုရင်ထိုအခါမာနသည်ယေရှုကိုတန်ရှင်းသောမြို့တော်သို့ဆောင်သွား၍ဗိမာန်တော်၏အထွတ်၌တင်ထားပြီးလင်ကျမ်းစာလာသည်ကကောင်းကင်တမန်တို့အားတင့်အဖို့မာထားတော်မူသည်ဖြစ်၍တင်းချီကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်ဟုလာ၏ထို့ကြောင့်ဘုရားသခင်သားတော်မှန်လင်ကိုအောက်သို့ချလိုက်တော်မူပါဟုရှောက်လေ၏မန္တကလည်းကျမ်းစာအရန်ကျွမ်းကျင်ပါတယ်အရန်လိမ်ပါတယ်ပါနဲ့တယ်သူ့ရဲ့လှည့်ဖျားမှုကကျွန်တော်တို့ဒီအရာကိုကျွန်တော်ကြည့်မယ်ဆိုရင်ကောင်းမကောင်းကိုကျွန်တော်တို့ကသိကျွမ်းရမယ်ကျွန်တော်ဉာဏ်ပညာပေါ့နော်သိကျွမ်းခြင်းဉာဏ်ပညာအရန်လိုအပ်တယ်ဖျားကိုသိကျွမ်းလေဖျားကိုယဉ်ဤဖျားကိုယဉ်ဤကျွမ်းဝင်လေကျွန်တော်တို့ကဖျားကိုသိကျွမ်းလေဖြစ်တယ်အဲ့ဒီအရာမှာကျွန်တော်တို့ရပါလဲကောင်းမကောင်းကိုကျွန်တော်တို့ရသိကျွမ်းလေပဲအဲ့ဒီကကြတော့မာနရဲ့တွေးဆောင်ခြင်းတွေအရာကိုဒါကမှန်လားမှားလားဆိုတဲ့အရာကိုဉာဏ်ပညာပေါ့နော်ကျွန်တော်အရန်လိုအပ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ပြီးတော့ဒီအရာမှာကျွန်တော်ကြည့်မယ်ဆိုရင်ဖျားသခင်ရဲ့အလိုတော်မရှိတဲ့အရာကိုဖျားကပါလဲမလုံးဆောင်ဖို့အတွက်ကျွန်တော်သူ့ရဲ့သားသမီးတွေကိုဉာဏ်ပညာပေးထားတယ်ကျွန်တော်တို့ဥပမာပေါ့ကျွန်တော်တိုက်ပေါ်ကနေခုန်ချရင်ကျွန်တော်သိမယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်မွေကိုကင်ရင်အစိတ်ရှိတဲ့မွေကိုကျွန်တော်တို့ကင်ရင်ကိုက်မယ်ကိုက်ပြီးရင်သိမယ်ဆိုတာကျွန်တော်သိတယ်ဖျားအလိုတော်မရှိတဲ့အရာတွေကျွန်တော်တို့မလုံးဆောင်ဖို့ဖြစ်တယ်ကောင်းမကောင်းလို့သိကျွမ်းဖို့အတွက်အုံနောက်ကိုဖျားပြင်ဆင်ပေးတာလေဟာလေလုယာအဲ့ကကျွန်တော်ဆက်လက်ပြီးကြည့်မယ်ဆိုရင်အပိုက်ငယ်ခုနှစ်ကနေ17တိကျွန်တော်ဖတ်လို့ပါတယ်ယေရှုကလည်းသင်ဖျားခင်ထာဝရဘုရားကိုသင်သည်အစုံစမ်းမပြုရဟုကျမ်းစာလာပြန်သည်ဟုမိန့်တော်မူ၏တဖန်မာနသည်ယေရှုကိုအလွန်မြင့်လှစွာသောတောင်ပေါ်သို့ဆောင်သွား၍ဤလောက၌ရှိသမျှသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိတ်ကို၎င်းပြညွှန်၍ကိုတော်သည်ငါ့ကိုညွတ်ပြတ်ကိုးကွယ်လင်ယခုပြလေသမျှတို့ကိုငါပေးမည်ဟုဆိုလေ၏ယေရှုကလည်းအချင်းစာတန်ငါနောက်သို့ဆုတ်လော့သင်၏ဖျားခင်ထာဝရဘုရားကိုကိုးကွယ်ရမည်ထိုဖျားခင်ကိုသာဝုပြုရမည်ကျမ်းစာလာသည်ဟုမိန့်တော်မူ၏နောက်တစ်ခေါက်မှာမာနကအယမ်းမြင့်လာတဲ့ဗာလဲကျွန်တော်တို့တောင်ပေါ်ကိုခေါ်သွားပြီးတော့ဒီတိုင်းနိုင်ငံတွေရှိနေတဲ့ဒီပြတယ်ပေါ့နော်စီးစိမ်တွေအရာကိုပြတယ်အခုလက်ရှိလေကျွန်တော်ဒီတိုင်းပါပဲကျွန်တော်တို့အသက်ရှင်စင်မှာလောကရေးရာကိုကျွန်တော်တို့အရန်ရှိရှုမယ်ဆိုရင်မာနနောက်ကိုတော့ automatic ပါသွားမှာဖြစ်တယ်နော်အဲ့ကကျွန်တော်တို့သတိထားဖို့အရန်ဖြစ်တယ်ကျွန်တော်တို့လောကမှာအသက်ရှင်စင်မှာလောကအရာတွေကအရေးမကြီးဘူးမို့အရေးကြီးပါတယ်ဒါပေမဲ့လိုအပ်တာထက်ကိုအရန်ကိုလိုချင်တဲ့တတ်မဲ့တဲ့စိတ်ကပိုများသွားရင်အဲ့ဒီအရာကကျွန်တော်တို့ကိုနှံ့မိုးသွားတယ်တကယ်တော့မသိမသာလေးပဲမသိမသာလေးနဲ့ကိုကျွန်တော်တို့တွေကမာနရဲ့နောက်ကိုပါသွားတတ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ပြီးတော့မာနကဘာလဲဆိုတော့ကိုးကွယ်ခြင်းအရာနဲ့ခရစ်တော်ကိုသူသွေးဆောင်တယ်ငါ့ကိုကိုးကွယ်တယ်ဆိုရင်ဒီအရာတွေသင်ကိုပေးမယ်လို့သူပြောတယ်ကိုးကွယ်ခြင်းကျွန်တော်ပြောတဲ့ခါကျတော့ကျွန်တော်တို့ဒီအခုချိန်မှာကိုးကွယ်တဲ့အချိန်မှာလည်းမာနကကျွန်တော်တို့တူရှိနေတယ်ကျွန်တော်တို့ဘယ်ကျမ်းစာကိုဖတ်နေလဲကျွန်တော်တို့ဖတ်တဲ့ကျမ်းစာကိုလည်းသူတို့ကလိုက်ကြည့်တယ်လိုက်ကြည့်ပြီးတော့ဘာလုပ်လဲဆိုတော့ဒီကျမ်းစာတဲ့ကိုကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့ကိုတွေးဆောင်တတ်တယ်ဆိုတာကျွန်တော်ဝိညာဉ်စာပေမှာလည်းကျွန်တော်တွေ့ရတယ်အဲ့လိုဆိုတော့ကျွန်တော်အနေနဲ့ကိုးကွယ်ခြင်းအမှုရာတွေကလည်းဖခင်ကကျွန်တော်ကတော့ပြောရမယ်ဆိုရင်သချင်းဝါသနာပါတယ်သချင်းဆိုတာရောရေးတာရောတီးတာရောဝါသနာပါတယ်ဗောနော်ဒါပေမဲ့ဖြစ်မြောက်တော့မရှိဘူးဝါသနာရပါတော့ဟိုတောင်ရေးမြောက်ရေးဟိုတီးဟိုဆိုဒီဆိုပေါ့နော်ကျွန်တော်မြန်မာလူငယ်ပြုစုပြောထောင်ရေးသာသနာကျောင်းကိုကျွန်တော်စရောက်တဲ့အချိန်ခါကျတော့ကျွန်တော်ကမြန်မာလူငယ်ပြုစုပြောထောင်ရေးသာသနာကျောင်းဆိုတဲ့နေရာမှာပြောတဲ့နေရာမှာဘာကြောင့်ရောက်သွားလဲဆိုတော့ကျွန်တော်တို့တွေကအဲ့ကိုရောက်သွားတဲ့လူတွေအကုန်လုံးကမူရည်စေဝါကြောင့်တွေရောက်သွားတဲ့လူတွေများတယ်လူကောင်းတွေသူကောင်းတွေကတော့အဲ့နေရာကိုမရောက်ဘူးဒါပေမဲ့ကျွန်တော်အဲ့ဒီသာသနာကျောင်းကိုပေါ့နော်ကျွန်တော်ရောက်သွားတဲ့အခါကျတော့ကျွန်တော်ကသပင်ကလည်းရှိတာပေါ့လေပြီးတော့အစာအိမ်ယောဂါနဲ့ဆေးရုံကလည်းဆင်းခါစားဆိုတော့အယုတ်ကျိုးပြက်နေပြီအယုတ်ကျိုးပြက်တယ်အယုတ်ကျိုးပြက်ပြီးတော့ကျွန်တော်ဒီသာသနာကျောင်းကိုရောက်တဲ့အခါကျတော့အယုံဆုံးတော့ကျွန်တော်နားနေရတာပေါ့နော်နားနေရတဲ့အခွင့်ကိုကျွန်တော်ရတယ်နားနေတဲ့အချိန်မှာကျွန်တော်တရက်ကြတော့ကျွန်တော်အိယာကနေနိုးတဲ့အချိန်မှာကျွန်တော်
ကျွန်တော်မြေကြီးကြာနေဆိုလိုချင်တာကျွန်တော်အိတ်နေတဲ့အချိန်မှာကနားရကြားနေတာဒီတန်စင်တစ်ခုကကြားနေရတယ်အဲ့ဒီတန်စင်ကလည်းတကယ်ပဲအဲ့ဒီကျွန်တော်တို့ဒီအောက်ထပ်မှာပေါ့နော်ညီကိုတွေကဂုံတော်ချီးမွမ်းနေကြတာဂုံတော်ချီးမွမ်းနေရတော့ကျွန်တော်အဲ့တချင်းနဲ့ကျွန်တော်တစ်ခါမှမကြားဘူးဒါပေမဲ့ကျွန်တော်အိတ်နေနဲ့အဲ့ဒီတန်ကိုကြားနေကျွန်တော်မြေကြီးကြာပြီးတော့ကျွန်တော်နိုးလာတော့ကျွန်တော်ရမ်းစိတ်ဝင်စားသွားတယ်ကျွန်တော်ကဒီအရင်တော့ဘယ်လိုသချင်းတွေနားထောင်လဲဆိုတော့ဘယ်လိုပြောမလဲအပြင်းစားသချင်းတွေပဲနားထောင်တာအပြင်းစားသချင်းတွေနားထောင်တာပါနော်နားထောင်တယ်ပြောမှဆိုရင်အပြင်းစားသချင်းတွေကနိုင်ငံခြားကအဖွဲ့တွေဆိုရင်ဗာလဲဆိုတော့စေတနိတ်တွေများတယ်သူတို့ရဲ့လွှမ်းမိုးခြင်းတော့အများပြည့်ခံရတာပေါ့နော်အဲ့ဒီကကျတော့မန္တရဲ့သွေးဆောင်ခြင်းကပပလေးနဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာစိုးမိုးသွားတဲ့အရာကိုကျွန်တော်ပြောချင်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်ဘာဖြစ်လဲဆိုတော့ဒီသချင်းကကျွန်တော်တစ်ခါမှလည်းမကြားဘူးဆိုတော့ကျွန်တော်အရန်ရင်ကုန်တယ်ရင်ကုန်ပြီးတော့သူတို့တွေညီကိုတွေကိုကွယ်ချင်းပြီးသွားတဲ့ခါကျတော့ကျွန်တော်အောက်ထပ်ကိုဆင်းတယ်ပေါ့နော်ဆင်းနေပြီးတော့ခုနသချင်းလုပ်ပါအောင်ဆိုတော့ကျွန်တော်သချင်းစာအုပ်တွေပါတယ်ကျွန်တော်ဝယ်ပြီးတော့ပေါ့နော်ကျွန်တော်ထိုင်ပြီးတော့ကျွန်တော်ရေးတယ်ကူးတယ်စတယ်ပေါ့နော်အဲ့နဲ့စတဲ့ခါကျတော့ဆရာသမားတွေကလည်းဗာပြောလဲဆိုတော့ကျွန်တော်တို့ကိုကွယ်ချင်းဂုံတော်ချီးမွမ်းတဲ့ခါမှာဘယ်လိုစသဖြင့်ပေါ့နော်ကျွန်တော်ချီးမွမ်းရမယ်ဆိုတဲ့ခါကျတော့ကျွန်တော်အနေနဲ့ကျွန်တော်စဉ်းစားတယ်ဒီသချင်းစာသားတွေပြီးတော့ဒီချင်းတန်စင်တွေတကယ်တော့ကြည့်ရင်ရိုးတလူနဲ့တကယ်ကိုဘယ်လိုပြောမလဲကျွန်တော်တို့ကိုအရန်ဝမ်းနေစီတာလည်းမဟုတ်ဒီသချင်းရဲ့အရသာကအရန်ရတာရှိလို့ခံစားရတယ်ဟာလေလုယာဝိညာဉ်တော်ဖွင့်ပြတဲ့သချင်းတွေအကုန်လုံးကအရန်ခံစားစေတယ်လို့ကျွန်တော်တို့ခံယူတယ်အဲ့ကကျွန်တော်အနေနဲ့တဖြည်းဖြည်းနဲ့ဆရာသမားတွေသင်ယူလာတဲ့အရာကဘာလဲဆိုတော့ကိုးကွယ်ခြင်းအရာမှာဂုံတော်ချီးမွမ်းတဲ့အခါမှာဘယ်လိုချီးမွမ်းလဲဆိုတော့အရာတွေသင်ပေးတဲ့အခါကျတော့ကျွန်တော်နောက်ပိုင်းဗာများလဲဆိုတော့ကျွန်တော်ဖျားเจ้าတွေမှာတော်တော်ကောင်း praise and worship တွေမှာတော်တော်ကောင်းပါတော့အများအပြည့်ကျွန်တော်ဘယ်လိုလုပ်လို့ရှိလဲဆိုတော့တခြင်းကိုဆိုလိုတခြင်းတွေပေါ့နော် worship praise and worship တခြင်းတွေဖြစ်ဖြစ်ပေါ့နော်ဆိုလိုတခြင်းတွေဓမ္မတခြင်းတွေမဟုတ်ဘူးနော်ဆိုလိုတခြင်းတွေကိုကျွန်တော်အလွတ်ဆိုရဲဘာကြောင့်လို့ဆိုလဲဆိုတော့ဒီတခြင်းကိုကိုယ်တိုင်ကလည်းကျင့်နေချိန်မှာတော့တစ်မျိုးပေါ့တကယ်တမ်းကိုဆိုတဲ့အချိန်မှာ meditate တော်တော်ကောင်းပေါ့နော်ဘုရားကိုပြန်လည်ပြီးချီးမွမ်းတဲ့အရာတွေအမှုရာတွေကျွန်တော်အဲ့ဒီအရာတွေပေါ့နော်ဘုရားကိုဆက်ကပ်တဲ့နာဝိညာဉ်ကိုဆက်ကပ်အနန္တနဲ့သစ္စာကိုအနန္တနဲ့ထိုမှုရာတွေကဘုရားလူချင်းနဲ့ကိုယ်ကွယ်ခြင်းတွေပေါ့နော်ဘုရားစီတောင်းခံခြင်းနဲ့ကျွန်တော်အဲ့ဒါမျိုးလှုပ်ဆောင်ခဲ့တယ်ပေါ့နော်ဒါကျွန်တော်ပြောချင်တာကကျွန်တော်တို့တွေလည်းဗာလဲဆိုတော့အရန်လိုအပ်တယ်ကျွန်တော်တို့သချင်းတစ်ပုဒ်ကိုဆိုလိုသချင်းပြောတာနော်သချင်းတစ်ပုဒ်ကိုချီးမွမ်းမယ်ဆိုရင်ကျွန်တော်တို့အနေနဲ့ကျွန်တော်တို့နည်းနည်းသိမှတ်စေချင်ပါတယ်။ဘာလဲဆိုတော့ခရစ်တော်ကပေါ့နော်ကျွန်တော်တို့အတွက်နဲ့ကားတိုက်ပေါ်မှာအသေးခံခဲ့တယ်။အသေးခံတဲ့ဂျေဇုတရားကိုကျွန်တော်ပြန်ပြီးစဉ်းစားဆင်ခြင်အောင်မိမယ်ဆိုရင်ကျွန်တော်တို့သချင်းစာသားတစ်ပိုက်လေးကလွယ်လွယ်လေးပါ။အဲ့ဒီကကျတော့ကျွန်တော်အနေနဲ့မပြောချင်လဲဆိုတော့ကိုယ်ကွယ်ချင်းအမှုရာတွေမှာတော့မှမန်နက်ကပါလဲကျွန်တော်တို့ကိုမှန်မယောင်နဲ့မှားတဲ့ပုံစံလေးတွေကိုမန်နက်ကလှုပ်ဆောင်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။အဲ့ကကျတော့ကျွန်တော်ကိုယ်ကွယ်ချင်းကလည်းအရန်ကြီးကြီးပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဆက်လက်ပြီးတော့ကျွန်တော်တို့အခုချိန်မှာကျွန်တော်တို့တွေကဘာလဲဆိုတော့အေဖက်ခန်းကြီး6ငယ်စနစ်မှာကျွန်တော်တို့တွေကအသွေးသားရှိတဲ့ရန်သူတွေနဲ့တိုက်လိုက်ရတာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့တကယ်ကိုအသက်တာမှာဘယ်လိုအသက်ရှင်ရမလဲဆိုတဲ့အရာတွေကိုကျွန်တော်တို့နှုတ်ကပတ်တော်ထဲမှာအကုန်ရှိတယ်အဲ့ခါကျတော့ကျွန်တော်နှုတ်ကပတ်တော်ကိုယဉ်နီးဖို့လိုအပ်တယ်စစ်စစ်ကြည့်ဖို့ကြည့်ရှုဖတ်ရှုဖို့အတွက်လိုအပ်တယ်ပြီးတော့ဗာလဲကျွန်တော်တို့တွေကကျွန်တော်အသွေးသားရှိတဲ့ယဉ်သူနဲ့တိုက်ခိုက်နေခြင်းမဟုတ်တဲ့အတွက်ကြောင့်မလို့ခရစ်တော်ကိုကျွန်တော်တို့အားကိုးဖို့အတွက်အရန်လိုအပ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့ခရစ်တော်ကိုအားကိုးမှသာလေခရစ်တော်ကလည်းမနက်ကိုအောင်မြင်သလိုကျွန်တော်တို့ခရစ်တော်ကိုအားကိုးရင်ကျွန်တော်တို့ကလည်းမနက်ရဲ့စုံစမ်းနောက်ဆက်ခြင်းကိုကျွန်တော်တို့တွေကအောင်မြင်ကျော်လွှားမယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်ကအတိအလင်းပေါ်ပြထားတာကျွန်တော်တွေ့ရတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်နောက်ဆုံးအနေနဲ့ဖခင်ကဆက်လက်ပြီးတော့ဘာကိုပြောထားလဲဆိုတော့တစ်ပေရှင်ပေတရုဩဝါစာပထမဆောင်ခန်းကြီး9အငယ်8-9မှာတမာတတိရှိလျက်မိတ်ပဲစောင့်နေကြတော့တဲ့ကျွန်တော်တို့ဟောက်သောခြင်းတွေကဘသူကိုဝါမျိုးရမလဲဆိုတာလိုက်လိုက်ရှာဖွေလက်ရှိတယ်ကျွန်တော်ယုံကြည်ခြင်း၌ကျွန်တော်တို့တွေကတမာတတိရှိဖို့လိုအပ်တယ်ကျွန်တော်ခရစ်တော်၌ကျွန်တော်တမာတတိရှိဖို့အတွက်အရန်လိုအပ်တယ်ကျွန်တော်တွေကတကယ်တမ်းတော့တမာတတိရှိတဲ့လူတွေမဟုတ်တဲ့အတွက်ကြောင့်မလို့တမာတရားရှိဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့တွေကယူတင်ဝတ်ဆောင်ဖို့အတွက်အရန်လိုအပ်တယ်အခုကျွန်တော်တို့ခုချိန်မှာလည်းကျွန်တော်တို့ ਨੇ စာရန်နဲ့တိုက်လန်ပွဲဖြစ်နေတယ်ဆက်လက်ပြီးတော့ခရစ်တော်ကျွန်တော်တို့စာရန်တို့ ਨੇ
တိုက်လန်တဲ့အမှုရာတွေကအဆုံးသတ်တော့မှာဖြစ်တယ်အချိန်ကအရင်နီးနေပြီအဲ့တော့ကျွန်တော်နောက်ဆုံးနေ့နဲ့ဗာပြောချင်တယ်ဆိုတော့ညီကိုမောင်နှမတို့အနေနဲ့ဒီနေ့ကဆိုရင်ကျွန်တော်တို့အတွက်နောက်ဆုံးနေ့လို့ကျွန်တော်တို့အမြဲတမ်းမှတ်ယူစီခြင်းတယ်ကျွန်တော်တို့အမြဲတမ်းမှတ်ယူတယ်အခုဒီကနေပြန်သွားမယ်ဆိုရင်လည်းဆိုပါစို့မတော်ဆနဲ့ကျွန်တော်တည်သွားတယ်ပေါ့ဗျာတည်သွားတယ်ဆိုရင်လည်းကျွန်တော်တို့ဝမ်းသာတယ်ဝမ်းမြောက်တယ်ဘာဖြစ်လို့လဲဆိုကျွန်တော်အရန်တန်သွားပြီဟာလေလုယာကျွန်တော်အရန်ကိုအသက်ရှင်ရတာတန်သွားပြီအားကြောင့်ကျွန်တော်တို့ဆိုလိုချင်တာဘုရားကိုစက္ကပ်ခြင်းအရန်လိုအပ်ပါတယ်ကျွန်တော်တို့အမှုတော်ဆောင်တယ်မှမဟုတ်ပါဘူးကျွန်တော်ညီကိုမောင်နှမတွေအားလုံးကစက္ကပ်ခြင်းနဲ့ကျွန်တော်ဘုရားကိုစက္ကပ်အနံ့ခြင်းနဲ့ကျွန်တော်ခန္ဓာစိတ်ဝိညာဉ်စက္ကပ်အနံ့ခြင်းနဲ့တွားလာမယ်ဆိုရင်မာနကကျွန်တော်တို့ကိုတူတီးဖို့အရာကမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘုရားကိုအားကိုးတယ်ဘုရားကိုစက္ကပ်နေတယ်ဆိုတော့တွေ့လားမာနငါသားသမီးကငါ့ကိုအားကိုးတယ်မြင်သွားမလုံးနဲ့ဒီလိုပြောမှာပဲအခါကျတော့ကျွန်တော်တို့ဘုရားသခင်ကိုကျွန်တော်စက္ကပ်အနံ့ဖို့လိုအပ်တယ်ပြီးတော့ဒီချိန်ကဆိုရင်ကျွန်တော်တို့နောက်ဆုံးနေ့လို့ကျွန်တော်တတ်မှတ်ဖို့အတွက်လိုအပ်တယ်ကျွန်တော်တို့နောက်ဆုံးနေ့ချိန်ထိကျွန်တော်တို့ခရစ်တော်နဲ့တူစာရမဏတ်ကိုတိုက်လန့်ခြင်းနဲ့အောင်မြင်ဖို့အတွက်အသီးသီးကျွန်တော်တို့အနေနဲ့နှုတ်ကပတ်တော်ကိုအမိပြုရင်းနဲ့အသက်ရှင်ကြပါစို့လို့အားပေးအယူရင်းနဲ့ညီကုန်းချုပ်ပါတယ်နှုတ်ကပတ်တော်သည်အရောက်ချစ်စတိုင်းပေါ်မှာကောင်းချီးမိဂလာဖြစ်ပါစေအာမင်